ဒီနေ့သာသနာတော်နှစ်2562ခုကောဇာတက္ကီ1380ခုဒုတိယဝါဆိုလာပြီးကျော်15ရက်2018ခုနှစ်ရှစ်လပိုင်း17ရက်စနေနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးလေကူမြို့ရွှေမန္တင်ကျေးရွာသစ္စာရွှေသည်ကျောင်းတိုက်တွင်မှာဆင်ရင်ကျင်းပကြတဲ့9ရက်တာတရားစခန်းပွဲမှာဒီကနေ့4ရက်မြောက်ညတရားဘာဝနာများကြိုးစားအထောက်ကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားဓမ္မပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညဘာတရားများဟောပြခြင်းလဲဆိုလို့ရှိရင်မြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတော်တွေကိုနာယူခြင်းလေ့လာခြင်းမှတ်သားခြင်းအပြင်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုသုတ်တံ4-5 ပုံလောက်စုပြီးတော့နာယူခြင်းရဲ့စွမ်းရည်တတ္တိနာယူခြင်းရဲ့အကျိုးကျေးဇူးတွေကိုတစုတစည်းတည်းဖြစ်အောင်ပြောခြင်းပါတယ်တရားနာယူခြင်းရဲ့အခန်းကဏ္ဍဟာဘလောက်အရေးပါတယ်လဲဆိုတာလေးကိုထင်ထင်ရှားရှားသိစေလိုတဲ့အတွက်ကြောင့်တရားတော်မြတ်ရဲ့စွမ်းရည်တတ္တိကြီးမားတဲ့အဲ့ဒီတရားတော်ကိုနားထောင်ယုံမျှဖြင့်နာယူယုံမျှဖြင့်ကြီးမားတဲ့အကျိုးကျေးဇူးတွေရရှိနိုင်တယ်ဆိုတာလေးကိုမြတ်စွာဘုရားဟောခဲ့တဲ့ဒေသနာတော်တွေမြတ်စွာဘုရားလက်ထက်ကပညာရှိတွေပြောခဲ့တဲ့သူတော်ကောင်းကြီးတွေပြောခဲ့တဲ့အကြောင်းအရာတွေကိုမှတ်သားမိသလောက်ကလေးစုစည်းပြီးတော့တဏှာကြီးနီးလောက်အချိန်ယူပြီးတော့ပြောခြင်းပါတယ်နော်အဲ့တော့ဦးဇင်းတို့ဘယ်ကနေစတင်ပြီးတော့ပြောရင်တော့ဆိုတော့အင်္ဂုတ္တပါဠိတော်ပင်စကနိပတ်ထဲမှာတရားနာယူခြင်းရဲ့အကျိုးကျေးဇူးကိုရိုးရိုးရှင်းရှင်းလေးဟောထားတဲ့ဓမ္မတဝနာသုတ်တံဆိုတာလေးရှိတယ်အဲ့ဒီသုတ်တံမှာလာရှိတဲ့အကျိုးကျေးဇူး5မျိုးကိုတော့နိဗ္ဗာန်သောတရားကြီးတွေမကြာခဏရွတ်ဆိုကြတာနဲ့တရားဓမ္မတို့ရဲ့စိတ်ထဲမှာရင်းနှီးပြီးသားဖြစ်မယ်လို့ထင်တယ်နော်မကြာစဘူးကြားရထူဤကြားဘူးပြီးပြန်ထပ်မှန်၍ရှင်လွတ်ကင်းယုံမှာဖြောင်းသားအယူစိတ်ကြည်ဖြူသည်ငါးစုရာမြဲအကျိုးတည်းတဲ့ပညာရှိသူတော်ကောင်းကြီးတွေအဲ့ဒီသုတ်တံကိုကြည့်ပြီးတော့တရားနာယူခြင်းရဲ့အကျိုးကျေးဇူး5မျိုးကိုလင်္ကာလေးဆက်ခဲ့တာပေါ့နော်အတုတံတုနာတိမကြားဘူးသေးတဲ့ထူးကဲတဲ့အကြောင်းအရာတွေကိုကြားရတဲ့အတွက်ကြောင့်မသိဘူးသေးတဲ့အသိကိုရရတယ်ပေါ့နော်တရားနာလို့ရှိရင်တခါတလေကြတော့လည်းပဲတုတံပရိယောဓာပေတိကြားဘူးပြီးသားတွေကိုနားထောင်ရတယ်သို့တော့ထပ်ပြီးတော့နားထောင်တော့ဘာဖြစ်တုံးဆိုတော့စိတ်ထဲမှာပိုးပြီးတော့ရှင်းသွားတယ်ဉာဏ်ပိုးပြီးတော့လင်းသွားတယ်ပေါ့နော်ကေခံဝိတရတိတရားနာယူခြင်းအပြင်စိတ်ထဲမှာဖြစ်ပေါ်နေတဲ့ယုံမှားတန်တရားတွေတွေးဟာတွေဒါတွေအကုန်လုံးရှင်းလင်းထွက်သွားနိုင်တယ်ပေါ့နော်ဒိဋ္ဌိဥဇုံကရောတိအယူအဆတွေလည်းဖြောင့်သွားနိုင်တယ်မတ်သွားနိုင်တယ်တရားနာယူခြင်းအပြင်ကောက်နေတာလေးတွေဖြောင့်သွားနိုင်တယ်စောင်းနေတာလေးတွေတဲ့သွားနိုင်တယ်ပေါ့နော်စိတ်တမတ္တပတိရတိတရားနာယူတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာကြည်လင်မှုဆိုတာကိုတော့တေချာပေါက်ရလိမ့်မယ်တဲ့အကျိုးကျေးဇူးဘယ်နှမျိုးတော့5မျိုးပြောထားတယ်ဒါကိုမကြားစဘူးကြားရထူဤကြားဘူးပြီးပြန်ထပ်မှန်ရရှင်လွတ်ကင်းယုံမှာဖြောင်းသားအယူစိတ်ကြည်ဖြူသည်5စုရာမြဲအကျိုးဒီလို့ဒီလိုလေးရေးတော်မူခဲ့ကြတယ်ဒါလေးကတစ်ချက်နောက်ပြီးတော့ဦးဇင်းတို့တရားနာယူခြင်းရဲ့စွမ်းရည်တတ္တိကိုအလွန်ထိထိမိမိပြောထားတဲ့ဂါထာလေးတစ်ပုဒ်ကိုလည်းတွေ့ရတယ်အဲ့ဒါဦးဇင်းတို့ထေရဂါထာပါဠိတော်ဆိုပြီးတော့ခုတ္တကနိကေထဲမှာတတိတတံမှတ်တမ်းတင်ထားတဲ့ပါဠိတော်ကြီးတအုပ်ရှိတယ်ယဟန္တာမထေရမြတ်ကြီးများမိန့်တော်မူခဲ့တဲ့ဂါထာတွေကိုစုစည်းပြီးတော့မှတ်တမ်းတင်ထားတာနော်အဲ့ဒါမဟာစုံနာဆိုတဲ့မထေရမြတ်ကြီးရွတ်ဆိုခဲ့တဲ့ဂါထာတဲ့အလွန်ကောင်းပါလေသုတ္တတုတ္တဝတ္တဏီတုတ္တံပညာယဝတ္တတိပညာယအထံဇာနာတိညာတော်အထောဒုက္ခဝဟောတဲ့ဒီဂါထာလေးရဲ့အဓိပ္ပာယ်ကအယံကောင်းလို့ဒီဂါထာလေးကိုအလွတ်တောင်ကြက်ထားစေခြင်း
သုတ်တုတသုတ္တဝတ္တတိတုတ္တံပညာယဝတ္တတိပညာယအဋ္ဌဇာနာတိညာတော်အထောဒုက္ခဝဟောဒီဘက်ကပါပြောတော့ဆိုတော့သုတ်တုတနားထောင်ခြင်းအဖြစ်တုတ္တဝတ္တတိအကြာအမြင်တွေဟာတိုးပွားလာတယ်တဲ့ပညာရှိတို့ရဲ့အကြောင်းအကျိုးဆိုင်တဲ့တဘာဝကြားတဲ့ဒုက္ခငြိမ်းချမ်းချမ်းသာကြောင်းနိလန်ကောင်းလို့ဆိုတဲ့ဒီတရားဒေသနာတွေကိုနာယူခြင်းမှတ်သားခြင်းလေ့လာခြင်းအဖြစ်တုတ္တဝတ္တတိအကြာအမြင်တွေဟာမဖြစ်လာတော့တိုးပွားလာတယ်တဲ့မှန်ကန်တဲ့အကြောင်းအရာတွေကိုစိတ်ထဲမှာအများကြီးမှတ်သားမိလာတယ်ပေါ့နော်အဲ့လိုအကြာအမြင်တွေတိုးလာရင်ဘာဖြစ်မလို့တုတ္တံပညာယဝတ္တတိတုတ္တအကြာအမြင်ဒီပညာယဉာဏ်ပညာကိုဝတ္တတိပွားစေတယ်တကယ်အမှန်ကန်သိမြင်နားလေတဲ့ဉာဏ်ပညာကိုဖြစ်စေတယ်တဲ့အကြာအမြင်ကနောက်တုတ္တဟာပညာကိုဖြစ်စေတယ်ဆိုတာလေးကိုမှတ်ရမှာနော်နာယူခြင်းအဖြစ်နားထောင်ခြင်းအဖြစ်တုတ္တတိုးတယ်တုတ္တဖြစ်လာခြင်းဟာတုတ္တတွေတိုးလာခြင်းဟာဉာဏ်ပညာကိုလည်းဖြစ်စေတယ်အဲ့ဒီပညာရပြီဆိုရင်ပညာကဘာလို့တက်တုံးပညာရဲ့စွမ်းရည်တတိကဘာတော့ပညာယအဋ္ဌံဇာနာတိပညာဆိုတာဘဝရဲ့အဓိပ္ပာယ်ဘဝရဲ့သဘောတဘာဝအဲ့ဒါကိုသိတတ်တယ်တဲ့အဋ္ဌံအ내အဓိပ္ပာယ်စာလို့ပြောရရင်တော့စာရဲ့အ내အဓိပ္ပာယ်လို့ပြောရင်တော့လူတွေကပိုရှင်းမယ်ပေါ့နော်ဒီကတည်းကအဋ္ဌံအဓိပ္ပာယ်ကိုသိတယ်ဆိုတာအမှန်တရားကိုသိတာကိုပြောတာပညာယအဋ္ဌံဇာနာတိပညာဟာအ내အဓိပ္ပာယ်ကိုသိတယ်ဘာကိုသိတာတော့အ내အဓိပ္ပာယ်ကဘာရဲ့အ내အဓိပ္ပာယ်တော့ပြောရရင်ဘဝရဲ့အ내အဓိပ္ပာယ်ကိုသိတာခန္ဓာရဲ့သဘောတဘာဝကိုသိတာဟုတ်လားပညာဟာဘဝရဲ့အ내အဓိပ္ပာယ်ကိုသိတယ်လောကရဲ့သဘောကိုသိတယ်အဲ့လိုသိပြီဆိုရင်ဘာဖြစ်တော့ညာတော်အထောဒုက္ခဝဟောတဲ့နော်ဘဝရဲ့အဓိပ္ပာယ်ဘဝရဲ့သဘောတဘာဝကိုတကယ်သိပြီဆိုလို့ရှိရင်အဲ့ဒီတကယ်သိတဲ့ညာဟာချမ်းသာဒုက္ခကိုပေးတော့တာပဲတဲ့ဒါကတော်တော်ကိုလေးနဲ့တယ်လေးလေးနက်နက်တော့တွေးတတ်ဖို့လိုမယ်နော်နားထောင်ခြင်းအဖြစ်အကြာအမြင်ကိုတိုးတယ်အကြာအမြင်ကဉာဏ်ပညာကိုတိုးပွားစေတယ်ဉာဏ်ပညာကဘဝရဲ့အ내အဓိပ္ပာယ်ကိုသိစေတယ်ဘဝရဲ့အ내အဓိပ္ပာယ်ကိုတကယ်သိပြီဆိုရင်ချမ်းသာတော့တာပဲတဲ့ခုဒီကရမတို့ဦးဇင်းတို့တွေချမ်းသာမှုကိုပြည့်ပြည့်ဝဝမရဘူးဆိုတာကဘဝရဲ့သဘောအမှန်ကိုတကယ်မသိသေးလို့ဘဝရဲ့သဘောအမှန်ကိုတကယ်မသိတာသိလောက်တဲ့ပညာမရသေးလို့ဟုတ်ရဲ့လားဒါကြောင့်သိလောက်တဲ့ပညာရအောင်ကြိုးစားဖို့လိုတယ်ပေါ့နော်အဲ့ဒါနားထောင်ခြင်းနားယူခြင်းရဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်လာတဲ့အကျိုးကျေးဇူးကိုတဘာဝကြကြအဲ့ဒီမထေရမြတ်ကြီးဟောခဲ့တာနော်သုတ္တသုတ္တဝတ္တနိနားထောင်ခြင်းအဖြစ်သုတ္တတိုးတယ်သုတ္တံပညာယဝတ္တတိအကြာအမြင်များခြင်းအဖြစ်ပညာကိုတိုးပွားစေတယ်ပညာယအဋ္ဌံဇာနာတိပညာဟာအ내အဓိပ္ပာယ်ကိုသိတယ်ညာတော်အထောဒုက္ခဝဟောဘဝရဲ့အ내အဓိပ္ပာယ်ကိုတကယ်သိပြီဆိုရင်ချမ်းသာပြီတဲ့ဘဝရဲ့အ내အဓိပ္ပာယ်ဆိုတာအရိယသစ္စာအမြင်ဆိုင်အောင်ပြောရရင်ဗာလဲဒုက္ခသစ္စာပဲလေဘဝကိုသာဒုက္ခသစ္စာဆင်းရဲခြင်းအမှန်လို့သာတကယ်သိကြမယ်ဆိုရင်ချမ်းသာပြီပေါ့ဟုတ်လားအေးဒါကြောင့်ပိဿပေါင်းတော်တို့ဒါလေးကထိထိမိမိနဲ့တရားကိုနာယူခြင်းမှတ်သားခြင်းရဲ့အကျိုးကျေးဇူးကိုပြောထားရရောက်လို့ဒါလေးကိုဘုရင်တို့ပြောပြနော်ဒီကနေ့ညအဓိကထားပြီးတော့ပြောကျင်တဲ့တရားအကြောင်းအရာကအင်္ဂုတ္တပါဠိတော်စတုကနိဗ္ဗာန်မှာလာတဲ့သောတာနုကတသုတ်တံဆိုတာလေးကိုပြောကျင်တာအဲ့ဒီမှာတော့မြတ်စွာဘုရားကတရားဒေသနာတွေကိုနာယူခြင်းလေ့လာခြင်းလိုက်စားခြင်းရုပ်အံခြင်းတရေသေးခြင်းနော်စိတ်ဖြင့်စဉ်းစားဆင်ခြင်ခြင်းဉာဏ်ဖြင့်ထိုးထွင်းပြီးတော့သိမြင်နားလည်အောင်ကြိုးပမ်းအားထုတ်ခြင်းအဲ့လိုလုပ်မယ်ဆိုလို့ရှိရင်အကျိုးကျေးဇူး၄မျိုးရမယ်လို့အတိအလင်းဟောတယ်အဲ့ဒါလေးကစိတ်ဝင်စားစရာလည်းကောင်းနော်သောတာနုကတာနံဘိက္ခဝေဓမ္မာနဝဆတာပရိစိတာနံမနတာနုပိခိတာနံဒိဋ္ဌိယသုပတိဝိဒါနံစတ္တာရောအာနိတင်တာပါတိကင်္ခာတဲ့ဘိက္ခဝေယံတော်တို့သောတာနုကတာနံနာသို့အစဉ်ရောက်လာသောဓမ္မာနံတရားတဲ့ဘယ်ကိုရောက်လာနားတဲ့ကိုရောက်လာတာဟုတ်လားမြတ်စွာဘုရားဟောတဲ့တရားစကားတွေနော်သူတော်ကောင်းတွေကတစ်ဆင့်မှတ်သားပြီးတော့ပြန်ပြောတော့တရားဓမ္မတို့ဦးဇင်းတို့ရဲ့နားတဲ့ကိုရောက်လာတယ်နော်အဲ့လိုနားတဲ့ကိုရောက်လာတဲ့တရားတွေကိုတဲ့ဝဆတာပိစိတာနံနှုတ်ဖြင့်ရွတ်အံနဲ့တရေစေတယ်ဒါလည်းအရေးပါတယ်နော်
wasada prisitana nupshin yo ane tresere manata nupikidana seipshin apamba sendare sinyene deitriya tupri vidana nyampinya pshin amyenman pshin arago ajang ajo sasatပြီးတော့ထွင်းဖောက်ပြီးတော့သိအောင်မြင်အောင်လဲကြိုးစားထားတယ်သူနားလည်မှုရှိတယ်ပေါ့နော်ဒီပြောလိုက်တဲ့ဒီတရားဒီသုတ်တန်ဒီဒေသနာကိုသူနားထောင်တယ်အဲ့ဒါကိုမလုပ်တာတော့နှုတ်ဖြင့်လည်းပဲရွတ်အံနိုင်တယ်ဟုတ်လားစိတ်ဖြင့်လည်းပဲစဉ်းစားနိုင်တယ်တကယ်ဉာဏ်နဲ့လည်းပဲအဲ့ဒါကိုထိုးထွင်းပြီးတော့သိတယ်ဉာဏ်နဲ့သိတယ်ဆိုတာမဉ္ဇဉ်ပညာအဆင့်နဲ့သိတာကိုဆိုလိုတာမဟုတ်ဘူးနော်ဟုတ်လားဒါဘာကိုပြောတာလဲဒါဘာကိုဆိုလိုတာလဲဆိုတာကိုလိုရင်းကြအောင်သိတာကိုပြောတာဟုတ်လားအကြောင်းအကျိုးဆက်ဆက်ပြီးတော့သိတယ်မြင်တယ်နားလေတဲ့သဘောဟုတ်ရလားအဲ့လိုမျိုးဦးဇင်းတို့နှုတ်ဖြင့်ရွတ်ဆိုမယ်စိတ်ဖြင့်စဉ်းစားဆင်ခြင်မယ်ဉာဏ်ဖြင့်ထိုးထွင်းပြီးတော့သိမယ်မြင်မယ်ဒါဆိုလို့ရှိရင်တဲ့စတ္တရောအာနိတန္တာပါဠိကင်္ခာ၄ပါးသောအကျိုးအာနိသင်ကိုရလိမ့်မယ်တဲ့နော်၄ပါးသောအကျိုးအာနိသင်တဲ့အဲ့ဒါကိုမြတ်စွာဘုရားဘယ်လိုဟောတော့ဆိုတော့ဆိုကြပါစို့တဲ့ယဟန်တစ်ပါးမြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတွေများစွာရှိတယ်ဂါထာတွေရှိတယ်ဟုတ်လားစုံနိယတွေရှိတယ်နောက်ဥဒန်းတွေရှိတယ်အဲ့လိုပေါ့လေအများကြီးမြတ်စွာဘုရားဟောထားတာတွေဒေသနာတွေအဲ့ဒါတွေကိုအဲ့ဒီယဟန်ကနော်ရှင်သန်နေထိုင်စဉ်အတွင်းမှာနှုတ်ဖြင့်လည်းပဲရွတ်အံနဲ့တရက်စေတဲ့တန်ဖိုးကိုနားလေလို့ဟုတ်လားယင်းတို့ပါဇက်ဆိုတာဓမင်းစားဖို့ရဲ့စကားပြောဖို့ရဲ့ဟုတ်လားစကားပြောပြီးဆိုတော့အပြောမတတ်ရင်ဒီပါဇက်ကကိုယ်ကိုကောင်းကောင်းနှိပ်စက်ဟုတ်လားအဲ့တော့ပါဇက်ကိုအသုံးချနိုင်ဖို့လိုတယ်ပေါ့နော်နှုတ်ကိုအကောင်းဆုံးအသုံးချတဲ့နည်းကဘာလဲလို့မေးရင်တန်ဖိုးရှိသောမြတ်စွာဘုရားရဲ့ဒေသနာတော်တွေကိုပြောခြင်းပဲရွတ်အံခြင်းပဲတရေစေခြင်းပဲဒါတန်ဖိုးရှိသောအလုတ်ကိုဒီနှုတ်ဟာလှုပ်တဲ့သဘောလို့နားလည်ရမယ်ဟုတ်လားဒါကြောင့်ဒေသနာလေးတွေကိုအဓိပ္ပာယ်နားလည်အောင်လုပ်ပြီးတော့ရွတ်ဆိုမယ်ဆိုရင်ဒါအရန်ကောင်းတယ်ရွတ်ဆိုရင်းနဲ့အတိညာပွင့်လင်းသွားတာမျိုးတောင်ရှိတယ်လို့ဆိုရင်နော်ဟုတ်လားအဲ့ဒါအဲ့ဒီယဟန်ကအဲ့လိုမျိုးနားလည်ပြီးတော့ဒါကိုရွတ်ဆိုတယ်အဓိပ္ပာယ်နားလည်ပြီးတော့ရွတ်တာနော်အဓိပ္ပာယ်မသိဘဲနဲ့ဒါရွတ်ရင်တော့ဇီဝတက်မှာပဲဆိုတဲ့အဆင့်လောက်မဟုတ်ဘူးဟုတ်လားအဲ့ဒါကိုရှုံချတာတော့မဟုတ်ပါဘူးမရွတ်တာနဲ့ဆိုင်အဲ့ဒါလည်းကောင်းပါသို့တော့အဓိပ္ပာယ်ကိုသိပြီးတော့နားလည်ပြီးတော့ရွတ်တာကတော့ပိုးအဓိပ္ပာယ်မရှိဘူးလားရှိရနော်အဲ့လိုရွတ်ဆိုမြမကပဲနဲ့စိတ်ကလည်းပဲဒါကိုဘာလို့ရမလို့သိထားတဲ့အဓိပ္ပာယ်ကိုဆင်ញင်ရမယ်စဉ်းစားရမယ်ဟုတ်လားအကျိုးတဲ့အကြောင်းနဲ့ဒါကိုဝေဖန်ပိုင်းဖြတ်နိုင်ရမယ်ပေါ့နော်ပြီးတော့ဘာလို့ရမလို့ဉာဏ်နဲ့လည်းပဲကောင်းကောင်းဒါဘာကိုဆိုလိုတာဆိုတာကိုပိုင်ပိုင်နိုင်နိုင်ပြီးပြီးပြင်းပြင်းသိရမယ်မြင်ရမယ်ဟုတ်လားအဲ့လိုမျိုးဘဝတစ်လျှောက်လုံးဒေသနာတော်တွေကိုနှုတ်ဖြင့်ရုပ်ဆိုစိတ်ဖြင့်ဆင်ញင်ဉာဏ်ဖြင့်ထွင်းဖောက်ပြီးတော့သိထားမြင်ထားတဲ့ယဟန်တစ်ပါးဒီဘဝမှာတရားတူတရားမြတ်မရဘဲနဲ့သူပြန်တော်မူသွားတယ်ဆိုရပါစို့အဲ့ဒါဆိုလို့ရှိရင်တဲ့သူနတ်ပြည်ကိုရောက်သွားမယ်တဲ့အဲ့ဒီအတိအဲ့ဒီအလေးအကျင့်နဲ့သာနေသွားမယ်ဆိုရင်နတ်ပြည်ကိုရောက်သွားမယ်တဲ့အဲ့ဒါနတ်ပြည်ရောက်ပြီဆိုလို့ရှိရင်ဟာငါနတ်ဖြစ်နေတာပါလားဆိုတဲ့အတိကနှေးတယ်တဲ့တရားတူကိုအရင်ရမယ်တဲ့ဘယ်လောက်အားကြတယ်ကောင်းတော့နော်နတ်တည်းရဲ့ဉာဏ်ကလည်းပဲထက်မြက်တဲ့သဘောရှိသေးတယ်နတ်တည်းရဲ့ရုပ်တိဆောက်ပုံကအယံတန်ရှင်းကြည်လည်တဲ့အတွက်ကြောင့်တန်ရှင်းကြည်လည်တဲ့ရုပ်ကိုမှီးနေတဲ့စိတ်ကလည်းအစွမ်းရှိတယ်ပေါ့ဟုတ်လားဒါကြောင့်နတ်ဖြစ်တယ်လို့သိတာကနှုတ်နှေးနေသေးတယ်တဲ့တရားလူတရားမြတ်ကိုအရင်ရမယ်တဲ့ဒါနံပါတ်1အကျိုးကျေးဇူးပဲဟုတ်လားနောက်နံပါတ်2အကျိုးကျေးဇူးအာနိသင်ကဘာပြောတော့ဆိုတော့သောတော်ကလိုပဲယဟန်တစ်ပါးနှုတ်ဖြင့်ရုပ်ဆိုတဲ့စိတ်ဖြင့်ဆင်ញင်တဲ့ဉာဏ်ဖြင့်ထွန်းဖောက်ပြီးတော့သိတယ်ဒီအလုပ်ကလေးနဲ့ဘဝမှာအနှစ်သာရရှိရှိနေသွားတယ်ဟုတ်လားအဲ့လိုဆိုရင်အဲ့ဒီယဟန်ပြန်တော်မူသွားပြီဆိုရင်နတ်ဖြစ်ဖြစ်ချင်းသူတရားထုတော်မရဘူးတဲ့ဒါပေမဲ့လို့အဲ့ဒီနတ်ပြည်ကိုမြတ်စွာဘုရားလက်ထက်ကတကူကြီးကြတဲ့တကူရှိကြတဲ့တရားကိုလည်းသိတော်မူကြတဲ့အရှင်မြတ်တွေကတရားတက်ဟောတာရှိတယ်တဲ့အဲ့လိုတရားဟောတဲ့အချိန်မှာအဲ့ဒီယဟန်တော်ရဲ့တရားကိုနားထောင်ရတဲ့အချိန်မှာအဲ့ဒီနတ်ကဩငါအရှင်ဘဝတုန်းကလေ့ကျင့်သင်ကြားခဲ့တဲ့နော်လေ့လာခဲ့တဲ့မှတ်သားခဲ့တဲ့နားလည်မှုပြုခဲ့တဲ့အကြောင်းအရာတွေဟာဒါတွေပဲလို့တခါတည်းသူအမှတ်ရပြီးတော့ဘာဖြစ်တော့တရားတို့ရသွားတယ်တဲ့ဟုတ်လားအဲ့ဒီလိုမျိုးသူ့ရဲ့စိတ်ထဲမှာ
မြန်မြန်ဆန်ဆန်တရားတို့ရသွားတာဟာဘာကြောင့်လဲဆိုတော့အရင်ဘဝကအဲ့လိုမျိုးအလေးလာလုပ်ခဲ့လို့အဲ့ဒါကိုမြတ်စွာဘုရားဥမာဘလို့ပေးလဲဆိုတော့စီကြီးတန်ကိုကျွမ်းကျင်နားလေတဲ့ပုဂ္ဂိုလ်တယောက်သူကစီကြီးကိုအမြဲတမ်းတီးတဲ့လူပေါ့နော်အဲ့တော့စီတန်ကိုအရင်ရင်းနှီးကျွမ်းကျင်မှုရှိတယ်အဲ့ဒါကိုတဏှာကနေပြီးတော့စီတန်ကြီးတီးလာတော့အဲ့ဒီတန်ကြားပြီဆိုရင်သူ့မှာစဉ်းစားနေကြမလို့တန်တရားဖြစ်เสียမလို့ဒါစီတန်မဲဆိုတဲ့ဆုံးဖြတ်ချက်ကိုတောက်လျှောက်ချနိုင်တယ်တဲ့ကြားလိုက်တာနဲ့စီတန်လားဘာတန်လဲဒါဘာတန်လဲလို့သူ့မှာတွေးနေစရာအချိန်မလို့တွေးစရာမလို့ကြားလိုက်တာနဲ့ဒါစီတန်မဲလို့သိရတဲ့အဲ့လိုပဲအရှင်ဘုရားကတရားဒေသနာတွေကိုရုပ်အံခဲ့တယ်စဉ်းစားခဲ့တယ်နားလည်ခဲ့တယ်ဆိုရင်အဲ့ဒီတရားဒေသနာတွေကိုကြားလိုက်တာနဲ့သူ့စိတ်ထဲမှာဒါပါလေဩဒါငါလေ့လာခဲ့တဲ့ကြိုးစားခဲ့တဲ့အထုတ်ခဲ့တဲ့အကြောင်းအရာတွေပဲဆိုပြီးတော့တရားဒုတရားမြတ်တန်းပြီးတော့ရတယ်တဲ့အဲ့ဒါကဒုတိယအကျိုးအာနိသင်ပေါ့နော်နောက်တတိယအကျိုးအာနိသင်ကြတော့ဘာပြောလဲဆိုတော့အဲ့ဒါလိုပဲယဟန်တစ်ပါးတရားစာပေလေ့လာရင်သင်ယူရင်မှတ်သားရင်နားလည်အောင်ကြိုးပမ်းအထောက်ရင်းနဲ့ပဲနားလည်မှုတွေနဲ့နေသွားတယ်။ပြန်တော်မူသွားပြီဆိုတော့သူနတ်ဖြစ်တယ်။နတ်ဖြစ်ချင်းသူတရားလို့တော့မရဘူး။ယဟန်တွေကလာဟောလို့အဲ့လိုလည်းမရဘူးတဲ့။ဒါပေမဲ့လို့သူဘယ်လိုလုပ်ရတော့ဆိုတော့နတ်ပြည်မှာအဲ့ဒီတရားတွေကိုကျွမ်းကျင်လိမ္မာတဲ့နတ်သားတွေဆိုတာလည်းရှိတယ်တဲ့။အဲ့ဒီနတ်သားတွေကရံပန်ရံခါတရားဟောလာတဲ့အခါကာလမျိုးမှာအမှတ်တတိရပြီးတော့သူဘာဖြစ်တော့ဆိုတရားတို့ရသွားတယ်တဲ့ဟုတ်လားအဲ့ဒါခယူသင်းတန်မှာကျွမ်းကျင်လိမ္မာတဲ့လူတယောက်ခယူသင်းတန်ကြားလိုက်တာနဲ့ဒါဘာသာလဲလို့စဉ်းစားနေစရာမလိုသလိုမျိုးဒါခယူသင်းတန်မဲလို့တန်းပြီးတော့ဆုံးဖြတ်ချက်ကိုချနိုင်သလိုမျိုးကြားလိုက်တာနဲ့သူတန်းပြီးတော့သိတယ်တဲ့ဒါကတတိယအာနိသင်ပေါ့နော်နောက်၄ခုမြောက်အာနိသင်ကြတော့ဘာပြောလို့ဆိုတော့အဲ့လိုပဲယဟန်တစ်ပါးတရားတွေနဲ့မွေ့လျော်ပြီးတော့တရားစာပေနဲ့ပဲနော်ပျော်ပိုက်ပြီးတော့နားလည်မှုတွေနဲ့နေသွားတာပြန်တော်မူတဲ့အခါကျတော့သူနတ်ဖြစ်တယ်အဲ့ဒါနတ်ဖြစ်တဲ့အခါကျတော့စောစောကနတ်၃ယောက်လို့တော့မဟုတ်ဘူးသူကအဲ့တော့သူလည်းမသိဘူးယဟန်ဟောတော့လည်းသိတာမဟုတ်ဘူးဓမ္မဂတိကနတ်သားပြောလို့လည်းမသိဘူးဒါပေမဲ့သူ့ရဲ့အရင်ရောက်တဲ့နတ်သားတဲ့သူနဲ့တငယ်ချင်းသဘောမျိုးလို့ပေါ့အဲ့ဒါကအချင်းနတ်သားမင်းငကိုယ်တုန်းကလေ့ကျင့်ခဲ့တာတွေကိုအမှတ်ရပါပြန်စဉ်းစားကြည့်ပါဦးအဲ့လိုပြောတဲ့အခါ तू ကစဉ်းစားတယ်တဲ့။အော်ငါ့ကို तू သတိပေးနေတယ်။အဲ့ဒါနဲ့ तू အော်ငါအရင်တော့ဘာတွေလုပ်ခဲ့တာတော့လို့စဉ်းစားလိုက်တော့အမှတ်ရပြီးတော့တရားတို့တရားမြတ်ရသွားတယ်တဲ့။အဲ့ဒါကိုမြတ်စွာဘုရားဥမာဘလို့ပေးလဲဆိုတော့ငယ်ငယ်တွေကစပေါင်းတင်ဆက်ဆံလာတဲ့ကလေးဘွားတွေကစရင်းနေပကုံးဖက်ပြီးတော့ကြည်လာတဲ့တငယ်ချင်း2ယောက်ဝဲကွာသွားကြပြီးတော့မှအချိန်ကာလကြာမြင့်တဲ့အချိန်မှာအသက်ကြီးမှပြန်ပြီးတော့တွေ့ကြတဲ့အခါကျတော့စကားစမြည်ပြောရင်းနဲ့ငယ်ချင်းမင်းနဲ့ငါနဲ့ငယ်ငယ်တုန်းကဘာတွေလုပ်ခဲ့တာလဲဘယ်နာမှာဒါမင်းပြန်တွေးကြည့်စမ်းပါဒါတို့လည်းပြန်တွေးကြည့်တော့အော်ဟုတ်တယ်အမှတ်ရလာတယ်ဟောအဲ့ဒီဥမာမျိုးတိုင်းပဲတဲ့ဟုတ်လားအရင်ဖြစ်နေတဲ့နတ်သားကတတိပေးလိုက်တာမင်းအမှတ်ရပါစဉ်းစားကြည့်စမ်းပါအဲ့လိုပြောလိုက်တာနဲ့သူအမှတ်ရသွားတယ်စဉ်းစားကြည့်တော့သိသွားတယ်အဲ့ဒီမှာတရားတို့တရားမြတ်ရသွားတယ်တဲ့အဲ့ဒါသောတာနုက္ကတသုတ်တံဆိုပြီးတော့မြတ်စွာဘုရားတော့တရားဒေသနာရဲ့တော့နာယူခြင်းရဲ့စွန့်ရည်တတိကိုအတီးလေးမြတ်စွာဘုရားဟောထားတာဟုတ်လားဒါကြောင့်ဒီလိုအကျိုးကျေးဇူးတွေကိုရရှိနိုင်ဖို့အတွက်ပြည့်စုံရမယ့်အရေးအချင်းလေးတွေကိုတော့မမေ့ဖို့လိုမယ်ပေါ့နော်ဝဆတာပရိစိတာနာနှုတ်ဖြင့်ရုပ်အံတရစေတယ်ဟုတ်လားမနတ္တာနုပိခိတာနာနော်စိတ်နဲ့စဉ်းစားဆင်ခြင်နေဒိဋ္ဌိယသူပတိဝိဒ္ဓာနာဉာဏ်နဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ရှင်းရှင်းလင်းလင်းသိတယ်မြင်တယ်၃ချက်နော်အဲ့တော့ဦးဇင်းတို့လူသားတွေအနေနဲ့ဆိုရင်တော့စီဝါရေးကတစ်ဖက်စာဝိနည်းရေးကတစ်ဖက်ဘာတစ်ဖက်ညာတစ်ဖက်ဟုတ်လားအလုပ်တရားရမ်းများတာနော်ဘဟုကိစ္စတမ္ပါရကိစ္စများမြောင်လူတို့ပါကျင်းမြောင်ကြက်တီးဟုတ်လားလူဘဝဆိုတာကအဲ့လိုမျိုးအနေထားရှိဒါကြောင့်ကောင်းလိုက်တာဆိုတာလေးတွေကအကြောင်းအမျိုးမျိုးကြောင့်မိမ့်ပြီးတော့ပြောက်ွယ်သွားတယ်အရန်နှမျောကြကောင်းဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်ထဲမှာအလွန်ကိုအနှစ်သာရရှိတဲ့ကိုယ့်ရဲ့သဘောထားနဲ့လည်းပဲအယမ်းမှကိုပဲကိုက်ညီတဲ့ဒေသနာမျိုးလေးတွေကိုတွေ့လို့ရှိရင်တန်ဖိုးထားပြီးတော့နှုတ်တဲ့အာရုံဆောင်တဲ့အလေးအကျင့်ကိုလုပ်တဲ့လို့ထင်တယ်။နည်းနည်းလေးအကြံပေးချင်တာကဗတ္တိကာရတသုတ်တံလိုမျိုးသုတ်တံတွေဆိုရင်ကြက်ထားတဲ့အယမ်းပြည့်စုံတဲ့ဂါထာလေး၄ပုဒ်ထဲနဲ့ဟုတ်လား
ဗတ္တိကာရတသုတ်တံအလွန်မှသဘောကျတယ်အဲ့ဒီသုတ်တံဘဝရဲ့အမြင့်မားဆုံးအချမ်းသာဆုံးနေနည်းပဲအတိတ်ဆိုတာပြီးခဲ့ပြီမရှိတော့ဘူးအနာဂတ်ဆိုတာမရောက်သေးဘူးဒါကြောင့်အတိတ်အကြောင်းတွေးပြီးတော့အကုသိုလ်မဖြစ်စေနဲ့အနာဂတ်ကြောင့်တွေးပြီးတော့လေးလံမနေစေနဲ့အတိတ်နဲ့အနာဂတ်ကိုနားလည်ပြီးတော့ရှင်းထုတ်ရမယ်ဟုတ်လားပြီးတော့ဗါလဲတော့ပြစ္ဆုတ်ပံမှာဖြစ်နေတာလေးကိုအမှန်သိပြီးတော့နေအဲ့ဒါဆိုရင်အဲ့ဒီပြစ္ဆုတ်ပံမှာသိရတဲ့အာယုံကကိုယ်စိတ်ကိုလောဘဖြစ်အောင်သွေးမဆောင်နိုင်ဘူးမဖြားရောက်နိုင်ဒေါသဖြစ်အောင်မဖြစ်စည်းနိုင်ဘူးအဲ့ဒီနေတဲ့နည်းနဲ့ပညာရှိတွေဟာနေကြတယ်ဒီကနေ့ပဲလှုပ်တဲ့လှုပ်ထိုက်တဲ့မြင့်မြတ်တဲ့အဲ့ဒီလှုပ်ကိုလှုပ်လိုက်ပါမနေ့ပြန်မှာလှုပ်ခွင့်ရှိမယ်မရှိဘူးဆိုတာဘယ်သူမှအတိအကျမသိနိုင်ဘူးပျက်စီးစရာအကြောင်းတရားတွေအလွန်များတဲ့ဒီခန္ဓာကိုယ်ကြီးနဲ့တတ္တဝါတွေကဘယ်အချိန်မှတွေ့ကြကြုံရမယ်ဆိုတာဘယ်အချိန်မှပျက်စီးကြမယ်ဆိုတာချင်းချက်ထားတာမရှိလို့ပဲတဲ့အဲ့ဒါလို့သိမြင်နားလည်ပြီးတော့ဒီမြင့်မြတ်တဲ့နေနည်းနဲ့နေရောညာရောမပြင်းမရည်လုံလဝရိယထက်ထက်တန်တန်နဲ့ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်ကိုငြင်းအေးတော်မူပြီးဖြစ်ကြတဲ့ဘုရားဆရှိတဲ့သူတော်ကောင်းကြီးတွေကဗတ္တိကာရတကောင်းတော်ညရှိတဲ့ပုဂ္ဂိုလ်လို့ရှင်းမွမ်းကြတယ်တဲ့ဘယ်လောက်ကောင်းလို့နော်ရွတ်ဆိုပဲဆိုလို့ရှိရင်1မိနစ်တောင်မကြာဘူးနော်ဒီဘက်မှာဝါယမစိုင်းနိုင်ဖို့မလိုဘူးလားနော်လုံလဝရိယတွေကမရှိဘူးမဟုတ်ဘူးရှိတယ်မဟုတ်တဲ့နေရာသွားစိုက်နေတာဟုတ်လားမဟုတ်တဲ့နေရာစိုက်နေတာနော်ဟုတ်တဲ့နေရာစိုက်မယ်ဆိုအများကြီးရှေ့ရောက်နိုင်တာပေါ့ဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းသူတော်တို့ဝဆတာပရိစိတာနနှုတ်ဖြင့်ရွတ်အံတရေစေခြင်းမနတနှုတ်ပိခိတာနစိတ်ဖြင့်စဉ်းစားဆင်ခြင်ခြင်းဒိဋ္ဌိယာသူပရိဝိဒါနဉာဏ်ဖြင့်မှန်မှန်ကန်ကန်သိမြင်နားလည်ခြင်းဟုတ်ရဲ့လားအဲ့လိုရှိအောင်လုပ်ရမယ်နော်အဲ့ဒါဆိုလို့ရှိရင်ဒီတရားရဲ့အရာတွေကစိတ်ထဲမှာအများကြီးမပေါ်နိုင်ဘူးလားတရားဆိုတာကြားရနာရတာနဲ့ကိုပဲအရာသာရှိတာအခုဟာက तू ကတမလွန်မှာဖြစ်မဲ့အကျိုးကျေးဇူးကိုအဓိကမြတ်စွာဘုရားပြောတာဟုတ်လားတကယ်တမ်းကကြားရနာရယုံနဲ့ကိုပဲသောကပိတေဝကိုငြိမ်းစေတယ်အေးစေတယ်ကြားရယုံပဲအပူရှင်၍ကျင့်လျင်ချမ်းသာကျင့်ပြီးကလေးလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စခန်းတင့်အောင်မှန်းလင့်ရည်ရောကောင်းစွာဟောတော်မူသောတရားတော်တဲ့သောခါတခုံကိုတောင်မြို့ဆရာဘုရားကြီးဖွင့်တာနော်မြတ်စွာဘုရားဟောတဲ့တရားဟာသောခါတသူအခါတကောင်းကောင်းဟောထားတာဘာဘူးလို့ကောင်းကောင်းဟောထားတာလို့ပြောရတာတော့ကောင်းကောင်းဆိုတဲ့စကားရဲ့အဓိပ္ပာယ်ကဘာတော့ဟောထားတဲ့အတိုင်းတကယ်မှန်တယ်ဟောထားတဲ့အတိုင်းလိုက်နာမယ်ဆိုရင်တကယ်ချမ်းသာမယ်ချမ်းသာတယ်လို့ပြောလိုက်လို့ချမ်းသာတယ်လို့ပြောထားတဲ့တရားဟာကျင့်ရင်တကယ်ကိုပဲချမ်းသာမယ်အဲ့ဒါကိုစတော်ကြီးကသူရဲ့ကြီးမားတဲ့ဉာဏ်ပညာနဲ့ထိတိမိမိရေးတာဟောနော်ကြားရယုံပင်အပူရှင်၍ကျင့်လင်ချမ်းသာကျင့်ပြီးကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စခန်းတင့်အောင်မှန်းလင့်ရရောကောင်းစွာဟောတော်မူသောတရားတော်တဲ့ဟုတ်လားဒါကြောင့်တရားဆိုတာနားထောင်ရတာနဲ့ကိုပဲအလုံးစေဝံကိုငြိမ်းအေးစေတယ်ဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့အကုတ္တပါဠိတော်ပိစကနိပတ်ထဲမှာကာရဏပါဠိဆိုတဲ့သုတ်တံတစ်ပုဒ်ရှိတယ်အဲ့ဒီသုတ်တံမှာပိဉ္ခိယာနီဆိုတဲ့ပုံနာရဲ့မြတ်စွာဘုရားရဲ့စကားတော်တွေရဲ့ပုံမှာမြင်တဲ့အမြင်အလွန်မှမျက်နှိုးစရာကောင်းတယ်အဲ့ဒါဒီနေ့မှာကာရဏပါဠိဆိုတဲ့ပုံနာကမြို့ရဲ့ပြင်ဘက်ကိုလမ်းလျှောက်ထွက်လာတော့အဲ့ဒီပိဉ္ခိယာနီဆိုတဲ့ပုံနာနဲ့တွေ့တယ်တွေ့တဲ့အခါကျတော့ပိဉ္ခိယာနီကိုပြောတယ်အရှင်ပိဉ္ခိယာနီနေရပူပါပြီတဲ့နဲ့ဘယ်ရမင်းပြန်လာတာတော့အဲ့လိုမေးတဲ့အခါကျတော့အေးတဲ့ငါမြတ်စွာဘုရားကြီးကပြန်လာတာမြတ်စွာဘုရားကြီးကပြန်လာတာလို့လည်းပြောလိုက်ရောကာရဏပါဠိကသူ့ကိုမေးတယ်အရှင်တဲ့အဲ့ဒီယဟန်ဂေါရမဟာဘလို့လူမျိုးလို့သင်ထင်တယ်လေတဲ့ယဟန်ဂေါရမရဲ့ဉာဏ်ပညာအတိတ်နဲ့ကိုဘယ်လောက်ရှိတယ်လို့သင်ထင်လေတဲ့မေးတာနော်မေးတဲ့အခါကျတော့ပိဉ္ခိယာနီကဘာပြောလို့ဆိုတော့ငါဘလို့လူမျိုးမို့ယဟန်ဂေါရမရဲ့ပညာအတိတ်နဲ့ကိုသိရမှာလေတဲ့ယဟန်ဂေါရမရဲ့ပညာအတိတ်နဲ့ကိုသိတယ်လို့ဆိုတာယဟန်ဂေါရမလိုလူမပဲဖြစ်လိမ့်မယ်တဲ့မြတ်စွာဘုရားရဲ့အတိဉာဏ်ကိုဘယ်၍ဘယ်မျှလို့သိဖို့ဆိုတာဘယ်သူမှမဖြစ်နိုင်ဘုရားရဲ့ပမာဏကိုသိဖို့ဆိုတာဘုရားဖြစ်မှာပဲသိနိုင်မှာပေါ့နော်အဲ့ဒါသူအဲ့လိုပြောတာဟုတ်လားယဟန်ဂေါရမရဲ့ပညာတိတ်နဲ့ကိုသိဖို့ဆိုရင်ယဟန်ဂေါရမလိုပုဂ္ဂိုလ်မျိုးမှဖြစ်လိမ့်မယ်တဲ့အဲ့လိုပြောတဲ့အခါကျတော့ဩသင်ကယဟန်ဂေါရမကိုချီးမွမ်းလာကြည်လား
Karena bariya tabiora. Yang orang mahu tinggal ciuman lagi lah. Ada tu bagian biore tendo. Dek ngah yang orang mahu ciuman naik lau om jenjam siu dek. Yang orang mahu nak mamang tai dan ciuman naik dek artinya tu mam siu dek. Yang orang mahu sudah ciuman tai tu doye ciuman go kan tai tu fit dek. Dah lebih dua je yang hau dek. Nuria go mamang ciuman naik bo sudah lah. Tu ya jangan go kerja dunia timah ni. Oh, toda dia motor kau ciuman lalu siapa malas suara le, hula jauh le ngengga, kaya wen down ni, cibi toda kain lene kain cibi. Oh, kaya le kau le dah short tu ya, tercemar bau lu pior le, kah short ni tu dah lu ya bagaimana? Tu le lau pergi ali, hula kaya le kau le dah short tu ya tercemar mesti. Aku lebih pergi ya ni kan, nyaswa biar aku ciuman bos sudah, lu le kisah mahu fu. Nyaswa biar sudah ciuman tai tu ye ciuman go kan tai tu fit dek. Itu lu lebih jauh yo, karena bariga. Perlu cuci suhu mielo, yang korang maya pun tinggal di laut dan cinyu ni ada dong. Merai dia, no tu biar sekali ya. Itu miu merai kaje lo, tinggi ya ni kan. Dek, perlu cuci suhu mielo, ngamnya nyaswa biar go cinyu ale sudah ngapio biar mana tahu ne. Ini mah tu ngaji biar le. Apa biar orang sudah pertama dicegah. Along kau ni asa hari ni, wah ni deh ludia. Along kau ni asa wah orang sadar ludia. Kau ni asa hari ni wah ni deh eri luar. Jauhnya ni asa tu si malah cakap mesra sahaja di si malah. No, senang no, tu beda umayan timi ya no. Tu wah nara le, mak kau ni asa hari ni wah thara mahu. Kau ni asa hari ni wah thara. Thadu ya le kau ni asa mahu, jauhnya ni asa macam ni. Haulah, kau ni asa ni wah ni dulu dia ha, jauhnya ni asa go thadu ye, semua dah dia jauh tu mah mesti. Jika lo jauhnya ni asa ni wah ni lo, kau ni thadu macam no, wah ni lo lebih sahaja jika pokcin pak umeli, tu bila umat dia cina no, down sih, haulah, wah ni dia asa ni, wah ni dia, kau mau ni asa ni, wah ni dulu dia ha, jauhnya ni asa go tu ye, berdown dah kalau beri. Nyaswa biaya tangga ni, terbawa cari jauh jauh side dia sekali go, nak tahu ya bibi, caya bibi solusi. Tercalo temenap jemena ayu sa miudong si jale pokok tu ye dia sekali go, nak tahu lo zai mesiu. Dalam tuam nyaswa biaya go yang jinyu tadi dia dungai dia go, dia jauh yang ini sesat biru tu je je. Kau ye kau ni go, nyaswa biaya dia sekali dia sabi go, ayen jauh thai, ayen kau. Mahu sih yang kau di pian sabi di pian pada piora di, cai era di ko hoji tendet. Dikira era de sabam yang suatu ada jauh yang aku di mana sibira. Ajar tinggi ni masuk lo. Haulah, ada pemuno ujian ye ni dah yang biru cici dah no. Orang cado sabi di cado pada jauh ni ko ujian ujian jenis bama melila buah. Haulah, tu doh ngengeli dia sabi dah. Di mana suami yang orang itu ada di nari gobe, lila guen cesa guen jaga dah, dah kuye kan cuma yang mana dah bimulu, so naik ni bo, no. Kuci lari cuma bau betu ya, bau paya, kau lagi dah lo, yang ko lili nene jipsi ada, alon siapa? Kau lagi dah so ini lebe, ada paya ho di nari ni ni dah tu ya, me dombo tu cule paya ho di nari hari jupio dah, wah ada demi dombo jupio dah hari sih, haulah. Tajam mulu, asal kau ni wah ni dia ludia ha, jauhnya ni asal tu yang bertahun dah lu miu. Ya suami ayah tamau kat dia di sana go, mata thare, nayu thare, tina le thare, pokok ha. Tercalo teman jemena juara sia le pokok dia sekali go, sewan dah dia jauh, siu le. Tajam mulu tu ya suami yang jinyu le, no. Lalu dia cakap apa orang sudah, alon salam mutai ni dia ludia, no. Piamong zau go ya le, piamong zau sudah ka. Apa poin oh biaya ini ni bila saudara, sikit kalau along kau ni asa bo, no. Luar le sah ni le, mau le dorong kau ni le, biaya ini apa poin ni saudara, biaya mungsu, haulah. Enggak waktu kai bila sah lagi tu papi dong sudah, kau lagi dah sudah kan saja tu mah sih. Balik macam lagi saya mesti.
နောက်ထပ်ဒီဟာကိုထပ်ပြီးတော့ဖြည့်ဆွတ်เสียရလဲသူမလို့စားနေတဲ့လူတယောက်ပြားမောင်းစက်ကိုစားတယ်။ကြိုက်လိုက်တိုင်းစားလိုက်တိုင်းအရသာရှိတယ်။အဲ့လိုပဲတဲ့မြတ်စွာဘုရားရဲ့တရားစကားကိုကြားနာရတိုင်းဝမ်းသာရတယ်ကြည်နူးရတယ်တဲ့စိတ်ထဲမှာအလွန်အမင်းချမ်းသာရတယ်။ဒါကြောင့်မို့လို့လည်းမြတ်စွာဘုရားကိုသူကြည်ညိုတယ်တဲ့။နှစ်ချက်ရှိပြီနော်ပြောတာဥမာနဲ့ပြောတာ။နောက်သုံးခုမြောက်အချက်ဘာပြောတော့ဆိုတော့စန္ဒကူးဏီတုံးကိုဖြစ်စေစန္ဒကူးရွှေတုံးကိုဖြစ်စေတဲ့စန္ဒကူးအဏီတုံးမို့စန္ဒကူးအဝါပေါ့နော်အဲ့ဒီစန္ဒကူးသားကိုအရင်ကပဲဖြစ်ဖြစ်အလဲကပဲဖြစ်ဖြစ်အဖျားကပဲဖြစ်ဖြစ်အဲ့ဒီစန္ဒကူးတုံးလေးကိုဘယ်နာလေးကပဲနမ်းလိုက်မွေးပြန့်တဲ့ရနံ့ကိုရတယ်နမ်းတဲ့နေရာတိုင်းကဒီအနံ့ရတယ်ဟုတ်လားအရင်အလဲအဖျားကြိုက်တဲ့နေရာကနမ်းမွေးပြန့်တဲ့ရနံ့မရတဲ့နေရာတနေရာမှာမရှိဘူးတဲ့အဲ့လိုပဲမြတ်စွာဘုရားရဲ့တရားစကားတွေကိုနားထောင်ရတိုင်းစိတ်ထဲမှာနှစ်သက်မှုကြည်လင်မှုအေးချမ်းမှုဆိုတာရကိုရတယ်တဲ့အလွန်နှစ်သက်ရတယ်တဲ့ဒါကြောင့်မြတ်စွာဘုရားရဲ့တရားဒေသနာတွေစာပေတွေထဲမှာလေ့လာနိုင်မှုကျက်စားနိုင်မှုလိုတယ်ဟုတ်လားဒါအလွန်မှဘဝကိုအတိပ္ပယ်ရှိဖြတ်တန်းတယ်လို့ဆိုနိုင်တယ်နော်အေးဒါကြောင့်မို့လဲသူမြတ်စွာဘုရားကိုကြည်ညိုတယ်တဲ့နှစ်ချက်ရှိသွားပြီတော့ဥမာသုံးချက်ရှိသွားပြီနော်နောက်လေးခုမြောက်ကြတော့ဗာပြောတော့လေးခုမြောက်ပြောတာကအနာရောဂါပြင်းပြင်းထန်ထန်အနှိမ့်ဆက်ခံနေရတဲ့လူတယောက်ဟုတ်လားအော်ဟစ်ငိုညည်းနေရလောက်အောင်လက်ပြင်းထန်တဲ့ယောဂဝေဒနာရဲ့နှိမ့်ဆက်ခြင်းကိုခံနေရတဲ့ယောဂတဲ့တယောက်အလွန်ကျွမ်းကျင်လိမ္မာတဲ့တက်ကျွမ်းတဲ့သမားတော်ကြီးကသူ့ကိုဆေးကုပေးတယ်ကျွမ်းကျင်လိမ္မာတဲ့သမားတော်ဖြစ်တဲ့အတွက်ကြောင့်အစွမ်းထက်တဲ့ဆေးနဲ့ကုလိုက်တာတခဏချင်းပဲပျောက်ကင်းတဲ့တတ္တရာကိုရတယ်တဲ့အနာရောဂါနှိမ့်ဆက်ခြင်းကနေလွတ်ကင်းသွားပြီဆိုတော့ဘဝကဗျောင်းမြန်လန့်သွားတယ်လို့ဖြစ်သွားတယ်ပေါ့နော်ဆင်းရဲခြင်းကနေချမ်းသာခြင်းဖြစ်သွားတာပေါ့ဟုတ်လားပူလောင်ခြင်းကနေငြိမ်းအေးခြင်းဖြစ်သွားတာပေါ့အဲ့လိုပဲတဲ့မြတ်စွာဘုရားရဲ့တရားစကားကိုနားထောင်လိုက်ရလို့ရှိရင်သောကပရိဒေဝဒုက္ခဒေါမနတဥပါယတဆိုတဲ့တရားစု၅မျိုးဟာတခဏချင်းပဲငြိမ်းသွားတယ်တဲ့ဒုက္ခဆိုတာဆွေရင်ခြင်းပရိဒေဝဆိုတာငိုကြွေးခြင်းဒုက္ခဆိုတာကိုယ်ဆင်းရဲခြင်းဒေါမနတဆိုတာစိတ်ဆင်းရဲခြင်းဥပါယတဆိုတာပြင်းစွာပင်ပန်းခြင်းဟုတ်လားမတွေ့လို့မကြုံလို့ရတဲ့အခြေအနေဆိုကြီး၅မျိုးပေါ့နော်သို့တော့အကြောင်းမျိုးမျိုးကြောင့်အထူးသဖြင့်ကိုယ်စိတ်ရဲ့မထားတတ်မှုတွေကြောင့်အဲ့ဒီအခြေအနေဆိုးတွေကိုပုထုဇဉ်တရားတွေကရင်ဆိုင်ကြရတယ်ခံစားကြရတယ်အဲ့ဒါမြတ်စွာဘုရားရဲ့တရားတော်ကိုလည်းနားလဲရရောစိတ်ကထားတတ်သွားတယ်စိတ်ကထားတတ်သွားတဲ့အခါကျတော့စိတ်မထားတတ်လို့ဖြစ်နေတဲ့သောကပိဒေဝဒုက္ခဒေါမနတဥပါယတတွေဘာဖြစ်သွားရောက်သွားရောနော်အော်ဟစ်နေရတယ်ညည်းညူနေရဆိုယောဂါကနှိမ့်ဆက်လို့ကိုယောဂါလည်းပျောက်သွားပြီဆိုတော့အော်ဟစ်တာတွေညည်းညူတာတွေမရှိတော့ဘူးဟုတ်လားသောကပတိဒေဝဒုက္ခဒေါမနတဥပါယတနှိမ့်ဆက်တယ်ဆိုတာစိတ်မထားတတ်လို့ဒါကလူငယ်တွေနားလည်အောင်အယိုးရှင်းဆုံးပြောတာပါဟုတ်လားစိတ်ကိုမထားတတ်လို့ဘယ်လိုမထားတတ်တာတော့ချမ်းသာအောင်မထားတတ်တာငြိမ်းအေးအောင်မထားတတ်တာရှင်းလင်းအောင်မထားတတ်တာအဖြေမှန်ရအောင်မထားတတ်တာချုပ်ထွေးနေတယ်မှားယွင်းနေတယ်ပူလောင်နေတယ်ဟုတ်လားအဲ့ဒါဆိုရင်ဘာဖြစ်မလို့ဆင်းရဲပြီပေါ့နော်ဒါကြောင့်ပိဋကပေါင်းတော်တို့ရသော်ဘုရားရဲ့တရားတော်ကိုနားရင်အဲ့ဒီသောကပဋိဒေဝတွေကိုငြိမ်းအေးသွားစေတဲ့အစွမ်းရှိတယ်ဆိုတာကိုလက်တွေ့သိနိုင်မယ်ပေါ့ဒါကြောင့်မို့လဲသူဟာမြတ်စွာဘုရားကိုကြည်ညိုတယ်တဲ့အဲ့ချက်ရှိပြီတော့၄ချက်ရှိပြီနော်နောက်၅ခုမြောက်သူဘာပြောလို့ဆိုတော့လူတယောက်ခရီးကပန်းလာနေရာလဲပူလိုက်တာပူလောင်အိုက်ဆက်ဒီကြားထဲမှာရေကလည်းစားလိုက်တာငတ်လိုက်တာဘလောက်ပင်မှန်းမလို့နော်အချွေးတွေကထွက်ပြီးဆိုရေကစားပြီပေါ့အဲ့ဒီအချိန်မှာပဲအပေါ်ကဘူးအောက်ကမြေကဘူးပင်ပန်းပန်းနဲ့သူသွားတယ်အဲ့ဒီအချိန်မှာပဲဘောဆိုကြာမျိုး၅ပါးနဲ့ပြည့်စုံတဲ့အရှိကောင်းတဲ့နော်ဒုတ်အုပ်ထဲကရေကန်ကြီးတကံကိုသူတွေးလိုက်တယ်တဲ့ဟုတ်လားအဲ့ဒီရေကန်ကြီးကိုလည်းတွေးလိုက်တဲ့ခါကျတော့ရေကန်ကြီးကိုသူအမြန်သွားတယ်ကြည့်လိုက်တော့ရေလည်းကြီးလဲနေတာအဲ့ဒါနဲ့သူဟာမဆောင်နိုင်ဘူးအဲ့ဒီရေကိုကုန်းပြီးတော့အဝါတောက်တယ်ဝါသွားပြီဆိုတော့အိုက်နေတာပူးလောင်နေတာဆိုတော့တခါတည်းအဲ့ဒီကြီးနေတဲ့ရေတွေကိုဆင်းပြီးတော့ချိုးတယ်တဲ့စိမ့်နေတယ်သောတော်ကပူလောင်နေတာတွေပင်ပန်းနေတာတွေဘာဖြစ်သွားတခါတည်းယူပြစ်တယ်လို့ပျောက်သွားတယ်ဟုတ်လားအဲ့လိုပဲတဲ့မြတ်စွာဘုရားတရားစကားကိုနားလဲရတဲ့အခါမှာစိတ်ထဲမှာပင်ပန်းနေတာတွေပူလောင်နေတာတွေအကုန်လုံးဟာငြိမ်းသွားတယ်တဲ့ပင်ပန်းတာလည်းငြိမ်းတယ်ပူလောင်တာလည်းငြိမ်းတယ်ညသောဖြင့်ဥစဉ်စဉ်းစားကြည့်ပါတယ်ဒီခန္ဓာကိုယ်ကြီးပင်ပန်းတယ်ဆိုတာကပင်ပန်းတဲ့အလုပ်တွေကိုလုပ်ရလို့ပင်ပန်းတာတဲ့စိတ်ကနှိမ့်ဆက်လို့စိတ်ဆင်းရဲလို့ပင်ပန်းရတာတွေကတကယ်တမ်းကပုံများတာ
စိတ်ကသာချမ်းသာမယ်ဆိုရင်ပင်မနဲ့အလုပ်ကိုလုပ်နေရတဲ့သူတွေတော်မှလည်းပဲပျော်ပျော်ရွှင်ရွှင်နေနိုင်ကြတယ်စိတ်ကမချမ်းသာဘူးဆင်းရဲပြီဆိုရင်တော့ကိုယ်ခန်းထဲမှာအေးအားကုန်းဖွင့်ပြီးတော့ဇိမ်နဲ့နေရတဲ့လူတွေမှာတောင်ပင်မတယ်အဓိကအဲ့ဒါကိုမြင်တတ်ဖို့လိုတယ်ဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်ကလေးကိုချမ်းသာအောင်နော်ထားတတ်ဖို့မလိုဘူးလားအခုတရားအထုတ်ကြတယ်ဆိုတာအဲ့ဒါကိုမလုပ်တာလေ့ကျင့်တာနော်ဒါကိုဦးဇင်းတို့စကံပွဲရက်စီလို့ပြန်ကြတဲ့အခါမှာဒီမှာထားခဲ့ရမယ့်အရာမဟုတ်ဘူးနော်တည်သွားရမယ့်အရာဘဝရှောင်းလုံးတန်တရားရှောင်းလုံးတည်ဆောင်သွားရမယ့်အရာဟုတ်ရဲ့လားအခုပင်ကြီးယာနေကပြောတာနော်မြတ်စွာဘုရားရဲ့တရားတော်တွေကိုနားတဲ့အခါမှာသူ့မှာလက်တွေ့အဲ့ဒီခံစားချက်တွေရှိတာ哦ဥပမာဘယ်နှမျိုးပေးလိုက်တာတော့5မျိုးစားကောင်းတောက်ကောင်းနဲ့ဝါနေတဲ့လူဟာယုံညံ့တဲ့အစာအာဟာရကိုမတောင့်တသလိုမျိုးမြတ်စွာဘုရားရဲ့တရားစကားကိုနားပြီးတဲ့ကစပြီးတော့တရားသမဏဗြဟ္မဏတို့ရဲ့စကားကိုသူစိတ်ဝင်စားအောင်ဟုတ်လားစာလမွတ်သိမ့်နေတဲ့လူတယောက်ဟာပြားမုံစုကိုတွေ့တဲ့အခါမှာစားလိုက်တိုင်းစားလိုက်တိုင်းကြိုက်လိုက်တိုင်းကြိုက်လိုက်တိုင်းအရာသာအပြည့်ရှိတယ်အဲ့လိုမြတ်စွာဘုရားတရားစကားတွေဟာနားထောင်လိုက်ရတဲ့နားထောင်လိုက်ရတဲ့မကောင်းတဲ့အားမရှိဘူးပြစ်လိုက်စရာပြည့်ရစရာတခုမှမရှိဘူးဟုတ်လားအဲ့လိုပဲစန္ဒကူနီစန္ဒကူရွှေဘယ်နာလေးရပဲနန်းနန်းမှုပြတ်တဲ့ရင်နှံကိုပေးတယ်လို့မြတ်စွာဘုရားတရားစကားဘယ်အချိန်မှပဲဘယ်အပိုင်းကိုပဲနားထောင်ကြားလိုက်ရတာနဲ့နှစ်သက်မှုကိုဖြစ်စေတယ်ဟုတ်လားယောဂတဲ့တယောက်တက်ကြွတဲ့သမားတော်ကကုလိုက်လို့ယောဂပျောက်သွားတော့တက်တာရတယ်လို့တရားစကားကိုကြားလိုက်ရတာနဲ့ကိုပဲစိတ်ထဲမှာဖြစ်ပေါ်နေတဲ့စိတ်ယောဂတွေဆိုကြပါစို့အဲ့ဒါတွေဘာဖြစ်သွားတော့တက်တာရသွားတယ်ပူလောင်လာတဲ့ပင်ပန်းလာတဲ့ခီးပန်းလာတဲ့လူတယောက်ဟောကြာမျိုး၅ပါးနဲ့ပြည့်စုံတဲ့ရေကြီးရေအေးကိုတောက်လိုက်ရတယ်ချိုးလိုက်ရတယ်ဆိုတော့ဘာဖြစ်သွားအပင်ပန်းတွေအပူလောင်တွေအကုန်လုံးငြိမ်းသွားတယ်တဲ့ဒါကြောင့်မလို့သူမြတ်စွာဘုရားကိုကြည်ညိုတာလို့ပြောတာဒါကဦးဇင်းတို့ဘုရားကိုကြည်ညိုတတ်ဖို့ဆိုလို့ရှိရင်ဘုရားဟောတဲ့ဒေသနာတွေအရလေ့လာလိုက်စားကျင့်ကြံကြိုးကိုအားထုတ်လို့စိတ်ထဲမှာအေးချမ်းမှုချမ်းသာမှုဆိုတာကိုအတိုင်းအထိုက်လျောက်တစ်ခုထိတော့ခံစားဖို့မှမြတ်စွာဘုရားကိုလေးလေးနက်နက်ကြည်ညိုနိုင်မှာနော်တရားကြောင့်ဖြစ်တဲ့အရာသာကိုသိရင်သိသလောက်မြတ်စွာဘုရားကိုကြည်ညိုမှာပဲဒါပဲနော်တစ်ချက်သားလောက်တရားကြောင့်ဖြစ်တဲ့ချမ်းသာကိုခံစားဖို့တဲ့ဆိုရင်တစ်ချက်သားဖို့မြတ်စွာဘုရားကိုကြည်ညိုပဲတပိဋ္ဌာလောက်မြတ်စွာဘုရားရဲ့တရားကိုနားပြီးတော့ကျင့်ပြီးတော့ချမ်းသာကိုရတယ်ဆိုရင်တပိဋ္ဌာလောက်မြတ်စွာဘုရားကိုကြည်ညိုပဲဘလောက်ကြည်ညိုတယ်လဲဆိုတာဒါကြောင့်ဘလောက်ချမ်းသာတယ်လဲဆိုတာပေါ်မှာမူတည်မှာနော်ဟုတ်ရဲ့လားအဲ့လိုမျိုးပင်ကိယာနေပုံနာကြီးကကာရဏပါဠိကိုပြောပြတော့ကာရဏပါဠိကနားထောင်ရင်းနဲ့သဘောကျတယ်အဲ့ဒါဘာလို့တုံဆိုတော့သူ့ရဲ့အပေါ်ယုံအဝတ်ကိုလက်ကြော့ထိုးပြီးတော့မြတ်စွာဘုရားရှိတဲ့နေရာကိုလှည့်ဒုတစ်ဖက်ထောက်ပြီးတော့လက်အုပ်ချီးပြီးတော့နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုတဲ့ဘုရားရှိခိုးကို၃ချိန်ရွတ်ဆိုပြီးတော့ဘုရားကိုကြော့တယ်တဲ့ကြော့ပြီးတော့သူကပင်ကိယာနေကိုချီးမွမ်းတယ်အရှင်ပြောလိုက်တဲ့စကားကိုကြားလိုက်ရတာကျွန်ုပ်အတွက်နော်ဖုံးအုပ်ထားတဲ့အရာကိုလှက်ပြီးတော့ပြလိုက်တယ်လို့မျိုးမျက်စိလည်နေတဲ့လူတယောက်ကိုလမ်းမှန်ကိုညွှန်ပြလိုက်တယ်လို့မျိုးအမိုက်မှောင်ထဲမှာစီမီးကိုထွန်းညှိပြလိုက်တယ်လို့မျိုးအကုန်လုံးဉာဏ်ထဲမှာရှင်းသွားတယ်လင်းသွားတယ်တဲ့ဒါကြောင့်ဒီကနေ့ဒီချိန်ကစပြီးတော့ဘုရားတရားတန်ခါယတနာမြတ်သုံးပါးကိုကိုးကွယ်ရှိခဲ့တဲ့ဥပဒကတယောက်လို့ကျွန်ုပ်ကိုမှတ်တော်မူပါလို့အဲ့လိုပြောတယ်တဲ့ပင်ကိယာနေရဲ့အစွမ်းကြောင့်ကာရဏပါဠိဟာတရဏဂုံတည်ရတယ်ပေါ့နော်ပြောရင်အဲ့ဒီပင်ကိယာနေပုံနာကြီးဟာအယံတော်တဲ့လူတယောက်လို့ဆိုရမယ်သူကလိပ်စီဝင်မင်းသားတို့ရဲ့အတိုင်းမင်းကအမတ်တယောက်ဖြစ်မယ်လို့အရင်ထင်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့လိပ်စီဝင်မင်းနေနဲ့ဆက်ပြီးတော့နော်သူ့ရဲ့အနေအထားလေးကိုတုတ်တန်တပုတ်ထဲမှာတွေ့ရတာလည်းရှိတယ်ခါတစ်ပါးမှာလိပ်စီဝင်မင်းတွေကမြတ်စွာဘုရားကိုဖူးမြော်ကြတာမင်းသားတွေ900လောက်တောင်ရှိတယ်တဲ့အဲ့ဒီမင်းသား900တွေကသူ့အစုနဲ့သူ့အချမ်းရံသူ့ပိဋကနဲ့သူပေါ့နော်အဲ့တော့တချို့လူတွေကတချို့မင်းသားတွေကအချမ်းရံနေတကွဘာတွေဝတ်လာကြတော့ဆိုတော့အနီရောင်တွေဝတ်လာတယ်သုံးဆောင်ပစ္စည်းတွေကလည်းအနီစီးတဲ့ဖနက်ကလည်းအနီဟုတ်လားဝတ်စားထားတဲ့အဝတ်စားအစင်တစားအကုတ်အနီနောက်လိုက်တွေကလည်းအနီဟာစီးလာတဲ့ယထာတွေကလည်းအနီသူတို့ကတက်လက်တက်နိုင်ကြတာကိုဟုတ်လားဟောတချို့မင်းသားတွေကြတော့အဝါတွေကြီးဝတ်လာကြတယ်အဝါတွေကြီးဆင်လာကြတယ်တချို့ကြတော့အညိုတွေကြီးဟောတချို့ကြတော့အဖြူတွေကြီးပဲတဲ့အရင်လှပတယ်ပေါ့နော်မြတ်စွာဘုရားကိုချမ်းရမ်းပြီးတော့ကြော့ကြတာမြတ်စွာဘုရားကိုဖူးမြော်ကြတာလိပ်ရွှေမင်းသားတွေဟုတ်လားအဲ့ဒီပိဋကတ်ထဲမှာပင်ကိယာနေပုံနာပါတယ်ပါတဲ့ခါကျတော့ပင်ကိယာနေကကြည်လိုက်တယ်တကယ်အနေထားကဘယ်လိုတော့အဲ့ဒီမင်းသားတွေဟာဘလောက်တောက်တောက်ပြောင်ပြောင်နော်လှလှပပဖြစ်နေတယ်လို့ဆိုလေကမို့မြတ်စွာဘုရားရဲ့အစင်းတော်ကိုသူတို့ရဲ့အနေထားတွေဟာမလွှမ်းမိုးနိုင်
မြတ်စွာဘုရားကသာလေအဲ့ဒီလိပ်ရွှေမင်းသားတို့ရဲ့အပေါ်မှာအစင်းအဖြစ်လဲတာလွန်ပြီးတော့တင့်တယ်တဲ့အယောင်အဖြစ်လဲတာလွန်ပြီးတော့တင့်တယ်တဲ့အဲ့ဒါကိုမြင်တဲ့အခါကျတော့ဒီပင်ကြီးရာလေးပုံသားကြီးကဘလို့မှသူမနေနိုင်ဘူးမြတ်စွာဘုရားကိုခွန်တောင်းတယ်မြတ်စွာဘုရားတဲ့တပည့်တော်ရဲ့ဉာဏ်ထဲမှာပေါ်လာတဲ့အကြောင်းအရာလေးကိုလျှောက်ထားပါရစေအဲ့လိုမျိုးခွင်တောင်းတဲ့အခါကျတော့မြတ်စွာဘုရားခွင့်ပြုတယ်ဂိုင်းသင်ရဲ့ဉာဏ်ထဲမှာထင်းလာတဲ့အကြောင်းအရာလေးကိုလျှောက်အဲ့လိုခွင့်ပေးလိုက်တဲ့အခါကျတော့သူဂါထာလေးတစ်ပုဒ်ရွတ်တယ်အဲ့ဒီဂါထာလေးကချို့ဘုရားရှိခိုးတာတွေဘာသာရေးကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ကြားဘူးကောင်းကြားဘူးလိမ့်မယ်ပဒမယထာကောကနရံတုကန္တံပါတောတိယဖုံလမဝိတကန္တံအင်္ဂိရတံပတ္တဝိရောသမန္တံတပန္တမာရိစမိဝန္တလိခေအိန္ဒိယတန်လေးနဲ့ရွတ်နိုင်မယ်ဆိုတော့ဘလို့အတန်လေးထွက်လာမလဲမသိဘူးဟုတ်လားဦးဇင်းတို့ကတော့ခက်တန်းတန်းပဲရွတ်နိုင်တာပေါ့နော်အဓိပ္ပာယ်ကအလွန်ကောင်းတယ်နော်ဘာပြောတော့ဆိုတော့ပဒမယထာကောကနရံတုကန္တံနော်မနက်ခင်းမှာပါတောတိယဖုံလမဝိတကန္တံနော်မနေ့ခင်းမှာပွင့်လာတဲ့နော်အနတ်နဲ့အလွန်မှမှုေးပြန့်နေတဲ့အလွန်လှတဲ့ဗရုံမာကြာပန်းကြီးနဲ့တူတဲ့ရသော်ဘုရားကိုချီးမွမ်းတာပေါ့နော်မနေ့ခင်းကျက်သိမင်္ဂလာရှိတဲ့အချိန်လေးမှာပွင့်လာတယ်ပန်းမွင့်ရလဲအရန်လှတယ်အနတ်ကလည်းသင်းနေတယ်ဟုတ်လားပဒမယထာကောကနရံတုကန္တံပါတောတိယဖုံလမဝိတာကန္တံနော်အနတ်နဲ့ပြည့်စုံတဲ့အလွန်လည်းအစင်းလှတယ်မနေ့ခင်းမှာပွင့်တယ်ကောကနရလို့ခေါ်တယ်နော်ဗရုံမာကြာပန်းအဲ့ဒီဗရုံမာကြာပန်းနဲ့တူတဲ့မြတ်စွာဘုရားကိုရှင်းညွှန်းတာနော်ပြီးတော့ဗာပြောတော့တပန္တမာရိစမိဝန္တလိခေကောင်းငင်မှာတဲ့အမိုက်တဲ့အားလုံးကိုပယ်ဖြောက်ပြီးတော့အလွန်တင့်တယ်တဲ့နေမင်းကြီးနဲ့လည်းတူတဲ့မြတ်စွာဘုရားကိုကြာပန်းနဲ့လည်းဥမာပေးတယ်နေမင်းနဲ့လည်းဥမာပေးတယ်ဟုတ်လားအင်္ဂိရတံပတ္တဝိရောသမန္တတလောကလုံးရဲ့ပုံမှာခန္ဓာကိုယ်ကထွက်တဲ့အယောင်နဲ့အလွန်မင်းတာလွန်ပြီးတော့တင့်နေတဲ့မြတ်စွာဘုရားကိုဖူးမြင်ကြပါတဲ့ဒါသူစိတ်ထဲပေါ်လာတဲ့မြတ်စွာဘုရားရဲ့အပေါ်မှာမြင်တဲ့အမြင်ပေါ့နော်ဒါကအလွန်လည်းပဲจิตတိမင်္ဂလာရှိတဲ့အတန်နဲ့သူရွတ်ဆိုမယ်လို့ဆိုရမယ်ပေါ့အဲ့ဒါလိုလည်းမြတ်စွာဘုရားကိုပူဇော်လိုက်ရောအဲ့ဒီလိပ်ရွှေမင်းသားတွေကသူတို့ရဲ့ခန္ဓာကိုယ်မှာယုံလာတဲ့အဖို့ထိုက်တဲ့အပေါ်ယုံတွေကိုတယောက်900မင်းသား900နော်အဲ့မင်းသား900တလုံးအဲ့ဒီအခင်းအပေါ်ယုံတွေကိုဖြုတ်ပြီးတော့သူ့ကိုပူဇော်ကြတာသူတို့ခြုံထားတဲ့အဖိုးတန်အပေါ်ယုံတွေကိုလှူကြတာအဲ့ဒီပင်ကြီးယာနီပုံနာကြီးကိုလှူတာအဲ့ဒါပင်ကြီးယာနီပုံနာကြီးကအဲ့ဒီအခင်း900ကိုလက်ခံပြီးတော့မြတ်စွာဘုရားကိုပဲသူအကုန်လှူလိုက်တာအဲ့ဒါလိုလှူလိုက်တဲ့အချိန်မှာမြတ်စွာဘုရားကဒေသနာလေးတစ်ပုဒ်အကြောင်းအရာလေးတစ်ပုဒ်တူတူချင်းချင်းလေးဟောတယ်ပေါ့ဟောတော့ဆိုတော့ယဟန်တို့တဲ့လောကကြီးမှာအလွန်ရနိုင်ခဲ့တဲ့ယရနာ5မျိုးရှိတယ်တဲ့ဟုတ်လားရနိုင်ခဲ့တဲ့ယရနာ5မျိုးတဲ့ယရနာဆိုတဲ့အသုံးအနှုန်းလေးကိုသတိထားခဲ့နော်နံပါတ်1ဘာယရနာလဲလို့မေးရင်တရားလုံးစုံကိုမပေါက်မပြန်မှန်မှန်ကန်ကန်သိတော်မူမြင်တော်မူတဲ့ဘုရားဆိုတဲ့ယရနာဟာလောကမှာတွေ့ရခဲ့တဲ့မြင်ရခဲ့တဲ့ကြုံရခဲ့တဲ့ရှားခဲ့တဲ့ဒီယရနာဟုတ်လားနောက်ဒုတိယယရနာကဘာလဲဆိုတော့အဲ့ဒီအလုံးစုံကိုသိတော်မူတဲ့မြတ်စွာဘုရားဟောပြတဲ့တရားဒေသနာတွေကိုမှန်မှန်ကန်ကန်တဆင့်ပြန်ပြီးတော့ဟောပြနိုင်တဲ့ပုဂ္ဂိုလ်ဆိုတဲ့ယရနာဟာလည်းလောကမှာရခဲ့တယ်တဲ့သူလည်းယရနာတန်းဝင်တာပဲနော်မြတ်စွာဘုရားရဲ့စကားတော်တွေကယရနာဆိုတော့ယရနာကိုပြောတဲ့လူလည်းယရနာဖြစ်ရတယ်ပေါ့ဟုတ်လားယရနာဘယ်နှမျိုးရှိတော့2မျိုးရှိတယ်နောက်ထပ်3ခုမြောက်ယရနာကဘာလဲဆိုတော့အဲ့လိုမျိုးဘုရားဟောထားတဲ့တရားဒေသနာတွေကိုမှန်မှန်ကန်ကန်အကျိုးသင်ကြောင်းနဲ့ဟောပြလာတဲ့အချိန်မှာနားထောင်နေတဲ့ပုဂ္ဂိုလ်တွေမှာနားလေတယ်ဆိုလိုရင်းအနိဋ္ဌိဘေကိုတကယ်နားလေတယ်ပြောတဲ့အတိုင်းတကယ်သိတယ်တကယ်နားလေတယ်မှန်မှန်ကန်ကန်နားလေတယ်အဲ့ဒီနားလေပါတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးလဲလောကမှာရှားခဲ့တယ်တဲ့သူလဲယရနာတန်းဝင်တယ်နော်ဒုမကြီးတွေအားမငယ်နဲ့ဟုတ်လားနားလေတယ်မဟုတ်လားဟင်ဘာနားမလဲတရားရှိတော့ဗမာလိုပြောနေတာပဲဟုတ်လားနားလေတာပေါ့နော်နားလေရင်ဘာဖြစ်မလို့ယရနာဖြစ်မယ်နော်ယရနာ5မျိုးထဲမှာ3ခုမြောက်ယရနာထဲမှာပါတယ်ဟုတ်လားအေးနောက်4ခုမြောက်ယတနာကဘာပြောလို့ဆိုတော့အဲ့ဒီနားလေထားတဲ့အတိုင်းတကယ်ကျင့်ကြံကြွကိုအားထုတ်တဲ့ပုဂ္ဂိုလ်ဆိုတဲ့ယတနာဟာလည်းလောကမှာရှားခဲ့တယ်တဲ့သူကလည်းနည်းနည်းပိုရှားသွားမယ်နဲ့တူတယ်ဟုတ်လားစဉ်းစားရရှိတယ်နော်ယတနာဘယ်နှမျိုးရှိသွားပြီတော့4မျိုးနောက်5ခုမြောက်ယတနာကျတော့ဘာပြောလို့ဆိုတော့ကိုယ့်အပေါ်မှာတစုံတစ်ယောက်ကကောင်းထားတယ်
ဒါကိုပြန်ပြီးတော့သိတဲ့လူနားလေတဲ့လူပြန်ပြီးတော့ကောင်းနိုင်တဲ့လူသူကျေးဇူးကိုသိတဲ့လူဆက်နိုင်တဲ့လူဒီလိုလူဟာလည်းလောကမှာအလွန်ရှားပါတဲ့ရနိုင်ခဲ့တဲ့ယတနာတစ်မျိုးပဲလို့အဲ့လိုဟောတယ်ဟုတ်လားယတနာဘယ်နှမျိုးတော့5မျိုးမြတ်စွာဘုရားရဲ့တရားကိုဟောပြနိုင်တဲ့လူရဲ့ဟောပြတဲ့အတိုင်းနားလေတဲ့လူရဲ့နားလေတဲ့အတိုင်းရှင်းတဲ့လူရဲ့ပြီးတော့ဗါလဲတော့သူကျေးဇူးကိုသိတဲ့လူတဲ့ဟုတ်လားကျေးဇူးတရားတကကျေးဇူးတရားတွေမှာပဲကျေးဇူးဟာအကြီးဆုံးဖြစ်မလဲလို့ဦးဇင်းကအခုပြောရင်းနဲ့စဉ်းစားမိတယ်ပေါ့ကိုယ့်ကိုအတိညာရအောင်လုပ်ပေးတဲ့လူရဲ့ကျေးဇူးဟာအကြီးဆုံးဖြစ်လိမ့်မလို့ထင်တယ်ဟုတ်လားအောင်းဆိုအတိညာကြောင့်ဖြစ်တဲ့ချမ်းသာဟာအကြီးကျယ်ဆုံးဖြစ်လို့ပဲရွှေတွေကိုပေးပေးငွေတွေကိုပေးပေးစားစရာတောက်စရာဝတ်စရာနေစရာကျန်းမာရေးဘာကိုပဲပေးပေးအတိညာပေးတာတော့သူ့ကိုမချမ်းသာစေဘူးဟုတ်လားဒါကြောင့်ဘာတွေကိုပေးလို့ဖြစ်တဲ့ကျေးဇူးတရားမျိုးမဆိုထက်အတိညာကိုပေးလို့ဖြစ်တဲ့ကျေးဇူးတရားကပို့ပြီးတော့မကြည့်ဘူးလားဒါမြတ်စွာဘုရားရဲ့ကျေးဇူးကိုလည်းပဲအဲ့လိုမျိုးဦးဇင်းတို့ကတွေးရရမှာဒါကြမှာလို့ဦးဇင်းတို့အခုတည်ထားတဲ့တန်ဖိုးအလွန်ကြီးမားတဲ့အတိညာဆိုတာဘယ်သူပေးတာတော့မြတ်စွာဘုရားပေးတာနော်ဟုတ်လားဒါကြောင့်မြတ်စွာဘုရားကိုကျေးဇူးတော်အစုံဂုဏ်တော်အနန္တဒါမို့ယောဂီတို့မနေ့တဲ့ချိန်ညတဲ့ချိန်ဘုရားရှိခိုးတဲ့မှာဒီလိုစိတ်ကလေးမျိုးတွင်းပေးနိုင်အများကြီးမလေးနိုင်နိုင်ဘူးလားလေးနိုင်နိုင်နေတော့အချိန်ကြာလို့ဘုန်းကြီးကခိုင်းလို့သူများလှုပ်လို့လှုပ်ရတာမျိုးနဲ့ဒီလိုအတွေးအမြင်မျိုးနဲ့လှုပ်ရတာနဲ့နှစ်သာရချင်းတူနိုင်မလားမတူနိုင်ဘူးနော်အဲ့လိုဆိုရင်ကိုယ့်အိမ်မှာကိုယ်လှုပ်လို့မရဘူးလားရတယ်အကောင်းဆုံးဘုရားရှိခိုးကိုပြပါအကောင်းဆုံးကျေးဇူးဆက်နည်းနဲ့မြတ်စွာဘုရားကိုဘုရားရှိခိုးခြင်းလို့ပါဆိုရင်အကောင်းဆုံးဘုရားရှိခိုးဆိုရင်တော့ဦးဇင်းကတော့နမောတတ္တကိုပဲမဆိုင်မတော့ပြောလိုက်မှာပဲဟုတ်လားနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟုတ်လားအရဟတောကိလေသာခတ်သိမ်းငြိမ်းတော်မူသောသမ္မာသမ္ဗုဒ္ဓတ္တတရားလုံးစုံကိုမဖောက်မပြန်မှန်မှန်ကန်ကန်သိတော်မူသောတတ္တဘဂဝါတောထိုဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားနမောရှိခိုးခြင်းသည်အထုဖြစ်ပါစေတည်းမြတ်စွာဘုရားကိုဂုဏ်ကျေးဇူး၃မျိုးနဲ့ချီးမွမ်းပြီးမှကြော့တာအရဟံရဲ့သမ္မာသမ္ဗုဒ္ဓရဲ့ဘဂဝါရဲ့အဲ့ဒီဂုဏ်၃မျိုးကိုဦးဇင်းနားလေတယ်လို့လေးနည်းနည်းပြောကြည့်အရဟံဆိုတဲ့ဂုဏ်ကိုဦးဇင်းစိတ်ထဲမှာဘယ်လိုခံစားရလဲဆိုတော့အကောင်းဆုံးလူအဖြူစင်ဆုံးလူလို့ခံစားရတယ်မြတ်စွာဘုရားလောက်ကောင်းတဲ့လူမရှိဘူးစိတ်ထဲမှာကိလေသာကင်းတဲ့လူကအကောင်းဆုံးလူပဲလေကိလေသာနည်းနည်းကင်းရင်နည်းနည်းကောင်းတာပဲများများကင်းရင်များများကောင်းတာပဲလုံးဝကင်းရင်လုံးဝကောင်းဝါဒနာနဲ့တကွကင်းတော်မူတယ်ဆိုတော့မြတ်စွာဘုရားလောက်ကောင်းတဲ့လူရှိမလားအဖြူစင်ဆုံးအကောင်းဆုံးအတန်ရှင်းဆုံးလူသားပေါ့မြတ်စွာဘုရားဟုတ်လားသမ္မာသမ္ဗုဒ္ဓကိုအင်းစိတ်ထဲမှာဘယ်လိုခံစားရအောင်ဆိုတော့အထက်မြတ်ဆုံးအထူးကျွန်းဆုံးအတော်ဆုံးလူသားလို့စိတ်ထဲမှာခံစားရတယ်အကုန်သိတယ်လေဟုတ်လားသိရနော်ဒါလို့ရင်ဆင်းရဲမယ်ဆိုတာသိတယ်ဒါလို့ရင်ချမ်းသာမယ်ဆိုတာသိတယ်မသိတာဘာမှမရှိဘူးအထူးကျွန်းဆုံးအထက်မြတ်ဆုံးအတော်ဆုံးအရဟံကိုအကောင်းဆုံးလို့ပြောခြင်းတယ်သမ္မာသမ္ဗုဒ္ဓကိုအတော်ဆုံးလို့ပြောခြင်းတယ်ဒါကဦးသိန်းရဲ့ပုဂ္ဂလိကခံစားချက်ကိုပြောတာပါဟုတ်လားအေးဘဂဝါဆိုတဲ့ဂုဏ်ကိုကြတော့ဦးဇင်းစိတ်ထဲဘယ်လိုခံစားရတော့အပြည့်စုံဆုံးလူသားလို့ခံစားရတယ်ဘုံတော်နန္ဒကံတော်နန္ဒဉာဏ်တော်နန္ဒတကူတော်နန္ဒအသေးတော်နန္ဒနဲ့ပြည့်စုံတော်မူသောဟုတ်တယ်ဒီလိုတော့စာကြည့်ရတော့နော်ဘဂဝါရဲ့အဓိပ္ပာယ်ကတော်တော်ကျေပြန့်တယ်ကိလေသာတရားတွေကိုထွေးအံတော်မူပြီးဖြစ်သောလို့ဒီလိုလည်းပဲအဓိပ္ပာယ်ထွက်တယ်ဘဂဝါကဟုတ်လားသို့တော့အများစုမြတ်စွာဘုရားရဲ့ခေတ်ကမြတ်စွာဘုရားကိုဘဂဝါဆိုတဲ့အသုံးနှုန်းနဲ့သုံးနှုန်းပြီးတော့ပူဇော်ကြတာမြတ်နိုးကြတာတွေရှိတယ်အဲ့ဒါဟာဘလို့သူတို့စိတ်ထဲမှာဘလို့စိတ်နဲ့အဲ့ဒီအသုံးနှုန်းကိုသုံးနှုန်းတယ်လဲဆိုတာကိုဦးဇင်းကတော့ကိုယ့်ကိုယ်ပဲစဉ်းစားကြည့်တာပေါ့နော်အပြည့်စုံသုံးဘယ်ဘက်ကမှဘယ်သူနဲ့မှရှင်လို့မရအောင်မြတ်စွာဘုရားလောက်ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာမရှိကျန်တဲ့ပုဂ္ဂိုလ်တွေဆိုတာဒါပြည့်စုံတဲ့ဟိုဟာလုံးမယ်ဟိုဟာပြည့်စုံတဲ့ဒီပြင်ဟာလုံးမယ်အဖက်ဖက်ကပြည့်စုံတယ်ဆိုတာမရှိမြတ်စွာဘုရားဟာပါလေအဖက်ဖက်ကပြည့်စုံတယ်စစရင်မြင်ရတာကဘာမြင်မလို့ရုပ်ရည်ဟုတ်တယ်နော်ရုပ်ရည်လည်းပဲမြတ်စွာဘုရားပါတော့အပြည့်စုံဆုံးပဲဖြည့်ဆည်းခဲ့တဲ့ပါရမီတွေကလေးသိင်ချင်းနဲ့ကဘာတသိန်းဒုနဲ့ဒဲနဲ့အကြီးကြီးအများကြီးအဆုံးနိုင်အောင်ရှိတယ်ဒီဘဝပြီးရင်နောက်ထပ်ဘဝကဆက်စရာမရှိတော့ဘူးအဲ့တော့အဲ့ဒီပါရမီတရားတွေကုသိုလ်ကောင်းမှုတရားတွေကဒီရုပ်ရည်ကိုအပြိုင်အဆိုင်ဟုတ်လားငါကလည်းအကျိုးပေးခြင်းနဲ့ငါကလည်းအကျိုးပေးခြင်းနဲ့လို့ဆိုနေပြီးတကယ်တော့
ဟုတ်လားအကုန်လုံးဘယ်နာလေးကမှလူလီသေးမရှိအောင်မြတ်စွာဘုရားရုပ်ရည်ကိုဖန်ဆင်းကြတာဒါကြောင့်လက္ခဏာတော်ကြီးငယ်အသွယ်သွယ်ဖြင့်မနေ့တိုင်းရွတ်နေတာဟုတ်လားလက္ခဏာတော်ကြီးက32ပါးလက္ခဏာတော်ငယ်က80တောင်ရှိတယ်တဲ့မြတ်စွာဘုရားအဖက်ဖက်ကပြည့်စုံတယ်ဆိုတာရုပ်ရည်အစပြောရတယ်ဟုတ်လားနော်ဘုံဖြင့်မြတ်သောသူဂုံဖြင့်မြတ်သောသူအမျိုးဖြင့်မြတ်သောသူနော်အမျိုးအနေနဲ့ကြည့်မလားဟုတ်လားဂုံအားဖြင့်ရောကြည့်မလားဂုံဆိုတာကစစ်မှန်တဲ့ဂုံကိုဒီနေရာမှာရည်ညွှန်းတာပေါ့နော်သီလဂုံတမာတိဂုံပညာဂုံဘလို့ဂုံမျိုးနဲ့ပဲရှင်လောကီဂုံပဲရှင်မလားလောကုတ္တရာဂုံပဲရှင်မလားရသော်ဘုရားကိုရှင်နိုင်တဲ့လူမရှိဘူးနော်ဒါကြောင့်ဘဂဝါကိုဘလို့နားလဲစေချင်တာလေအဖက်ဖက်ကပြည့်စုံတယ်အပြည့်စုံဆုံးလို့လားအကောင်းဆုံးအတော်ဆုံးအပြည့်စုံဆုံးစိတ်ထဲမှာအဲ့လိုလေးအာယုံပြုရတာရတာရှိတယ်နော်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့လိုလေးဦးဇင်းတို့လေးလေးနက်နက်နားလည်ပြီးတော့ကြောလဲရမယ်ဆိုရင်ဒါကတန်ဖိုးဖြတ်လို့မရတဲ့ကုသိုလ်ကောင်းမှုကြီးကိုပြုရမရဘူးလားဟုတ်တယ်ဘာနဲ့ဆက်ပြီးတော့စကားတွေကဒီကိုရောက်သွားတာတော့သူကျေးဇူးကိုသိတယ်လို့ဆိုတာလေရခဲ့တဲ့ယရနာဆိုတာပြောတာနော်ကျေးဇူးဆိုတာထဲမှာပါလေအတိညာဏ်ကိုရအောင်လုပ်ပေးတဲ့လူရဲ့ကျေးဇူးဟာအကြီးဆုံးပဲဒါကြောင့်ယရနာမြတ်သုံးပါးရဲ့ကျေးဇူးဟာအကြီးဆုံးပဲဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့နော်ယရနာ၅မျိုးမြတ်စွာဘုရားအဲ့ဒီမှာဟောတယ်ဒါပင်ကိယာဒီပုံနာကြီးရဲ့နော်အကြောင်းအရာကိုပြောရင်းနဲ့အဲ့ဒါလေးတွေလည်းပဲဆက်ပြီးတော့ပြောဖြစ်တယ်ပေါ့အကုန်လုံးဒီကနေ့ညပြောခဲ့တဲ့အကြောင်းအရာတွေဟာလူရင်းကဘာလဲလို့မေးရင်မြတ်စွာဘုရားရဲ့တရားဒေသနာတွေကိုလေ့လာခြင်းနာယူခြင်းမှတ်သားခြင်းသိအောင်မြင်အောင်ကြိုးစားအထောက်ခြင်းပြောရရင်တရားနာယူခြင်းရဲ့အခန်းကဏ္ဍရဲ့အကျိုးကျေးဇူးများပြားဖို့အရေးပါဖို့ဒါလေးကိုပြောရင်တာပါဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့တရားနာခြင်းရဲ့အကျိုးကျေးဇူးတွေကိုပြောတာကိုပဲအခုဘာဖြစ်သွားတော့တရားလေးတစ်ပုဒ်ဖြစ်သွားတယ်ပေါ့နော်အဲ့တော့ဒါကပြောခြင်းတွေကတော့တော်တော်ကြာပါပြီဒီအကြောင်းအရာလေးတွေကဒီပြင်တရားတွေထဲမှာလည်းပဲပိုင်းစလေးတွေအနေနဲ့ထည့်ပြီးတော့ပြောတာတော့ရှိတာပေါ့နော်သို့တော့ဒီလိုတစုတစည်းတည်းပြောပြဖို့အတွက်ဒါလေးကနည်းနည်းလေးစီစဉ်ပြီးတော့ပြောကြည့်တာပါဟုတ်လားဒါကြောင့်ဒီကနေ့ညပေတတို့နာယူရတဲ့အကြောင်းအရာကတရားဒေသနာတော်တွေကိုနာယူခြင်းလေ့လာခြင်းလိုက်စားခြင်းရဲ့အကျိုးကျေးဇူးအာနိသင်တွေရဲ့အကြောင်းကိုပြောပြခဲ့တာပြန်ပြီးတော့ဦးဇင်းတို့အနှစ်ချုပ်မပြတော့ဘူးနော်အကြောင်းအရာတွေကတော်တော်များတယ်ဟုတ်လားဒါပေမဲ့ဟိုဂါထာလေးကတော့ပြန်ပြောလိုက်ခြင်းလေးတယ်ဟုတ်လားနာယူခြင်းအပြင်တုဒ္ဒကိုပွားစေတယ်တုဒ္ဒဟာပညာကိုပွားစေတယ်ပညာဟာအဓိပ္ပာယ်ကိုသိစေတယ်အ내အဓိပ္ပာယ်ကိုတကယ်သိရင်ချမ်းသာမှုကိုရပြီလို့နားလည်ရတယ်သုတ္တုတ္တတုဒ္ဒဝတ္တနိတုတ္တံပညာယဇာယတိပညာယအဋ္ဌံဇာနာတိညာတော်အထောဒုက္ခဝဟောဟုတ်ရလားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့သည်အပမဒါဆိုတဲ့တရားလက်ကင်ထားပြီးတော့မြတ်စွာဘုရားရဲ့တရားဒေသနာတွေကိုလေ့လာလိုက်စားမှတ်သားရင်းဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြသောသူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညဒီကနေ့ပိဋကပေါင်းသူတော်ကောင်းတို့ကြိုးပမ်းအားထုတ်ကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့ဒီမဉ္ဇဉ်ဘုံညာမျက်နှိပ်ပံကိုလင်းမြန်ထုံချောက်မျက်မှောက်ပြုဝရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း